있고 비리백에 왔노? ဟိုလီဒီတောင်းလိုက်ကိုနီဒီနီချောင်းဆိုးကျင်းနဲ့ချွတ်လိုက်မြောက်တတ်တာပြောက်ကင်းစီပါသည်ခင်ရလဲကိုချောင်းဆိုးကင်းစီပြုံးလို့ရွှေကိုနီဒီမန္တလေးမြို့ချမ်းရေးသာဆိုင်မြို့နယ်မှာရှိတဲ့ကုန်းစုံဆိုင်ဆိုင်အတွင်းမှာအင်ဂျာအီကုန်းအင်ဂျာယူစုစပယ်ကြီးမွေအီကုန်းနဲ့အခြားတိရစ္ဆာန်တွေရဲ့အစိပ်ပိုင်းတွေကိုတင်းစီရမိခဲ့တယ်လို့အမှတ်6နယ်မြေစခန်းမှသိရပါတယ်မန္တလေးခိုင်တတော
ဲ့ပူပေါင်းအဖွဲ့ဟာဇူလိုင်လ1ရက်နေ့မိုးလွဲ2နာရီခွဲအချိန်ကချင်းဟိတာဇံမြို့နယ်အောင်နှန်းရိပ်သာအနောက်ရပ်ကွက်32လမ်း85လမ်းနဲ့86လမ်းကြားတကြားတီဟာဖျားစည်းတန်းရှိအသက်43နှစ်အရွယ်အမျိုးသားတဦးရဲ့ကုန်းစုံဆိုင်ကိုဝင်ရောက်ရှာဖွေခဲ့ရမှာအင်ကြားအရေကုန်တစ်ချပ်အင်ကြားအယုစု2စုံပြောင်းချိုး2ခုကြီးချိုးဖြတ်ပိုင်း5ခုတမင်ချိုးဖြတ်ပိုင်း9ခုအယိုးစအလေးချိန်5.8ပိတ်သာစပက်ကြီးမွေအရေကုန်8ချပ်ကုန်းလိပ်ပိုင်ချံ429ခုလို့ကိုတင်စီရမိခဲ့တာဖြစ်တယ်လို့သိရပါဗါ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအောင်မြေတာဆန်မြို့နယ်တတော်ဦးစီးဌာနမှာတောအုပ်ဖြစ်သူကတိုင်တန်းခဲ့တာကြောင့်အမတ်6နေမီရဲစကန်မှာအဲ့ဒီအမျိုးသားကိုပါ350ခုမြင်းသော2019တော်ရန်တိလိဆန်နဲ့တဘာဝအပင်များကာကွယ်ရေးနဲ့တဘာဝနေမီများထိန်းသိမ်းရေးဥပဒေပုံမှာ36ကာကြီးမြင်းသော39ကာကြီးအရာအမှုဖွင့်ဖမ်းဆီးစစ်ဆေးနေတယ်လို့လည်းသိရပါဗါ။လက်ရှိအချိန်ထိတော့ဖန်စီထားသူကိုမစစ်ဆေးရသေးပဲအမှုဖွင့်ထားတာပဲရှိသေးတယ်လို့အမတ်6နယ်မြေရဲစခန်းမှစခန်းမှူးရဲဟုတ်ခင်တန်းကဇူလိုင်လ23ရက်နေ့ကပြောပါရယ်